ပြီးမှအဲ့ဘောလုံးတွေမှာဖယ်လိုက်တော့ရမယ်ရရသမီးကိုနည်းနည်းပေါ့အားကြီးငါဘာကြီးလဲလို့သွားကန်ကြီးလိုက်တာလေ ပေါ့လေ ခေါ်လေခေါ်ပါရုပ်ခေါ်ဦးလေ ခေါ်လိုက်မွန်းနေရှင်ဖော်ကျွေးမယ် မွန်းနေချေဖို့ နည်းနည်းနည်းရပြီနည်းနည်းကောညာကြီးပေါ့ ပေါ်တယ်ပဲ ဩအခုရိုက် တော့ပေါ်ရတယ်တော့ဘောဆိုတော့ပေါ်ရပြီးလာမရောက်ဒီဘက် ဒီနေ့သားမဲဟာမှာဒါလေးလိုက်ပြီးတာ ဒီလိုလိုက်ရတယ်တော့ပေါ်လိုက်ရတယ်ခရိုင်းမထက် မလေး မီလာဒီကောက်လာ လာလာ မိုင်းလေးအောင်မ ကဲမိုင်းမေးဘလို့ခေါ်မှာလဲ ဒီနေ့ခေါ်လာ ဒီရဘူးရိုက်တယ် ပွားလေးရောလို့ကြွလိုက်ပါပွားလေးရောလို့ကြွပါပွားလေးရောလို့ပွားလေး မလေးမမူ ကိုလေးပွားလေးရော လေးမမူတဲ့ နည်းနည်းငုံလိုက်တယ်ငုံလိုက်တယ် ပြောက်ကြတော့မယ် ဘယ်နဲ့ညမဟုတ်လဲ ရတငယ်ချင်းတွေကိုကျွေးမယ် ရိုက်တာ ရိုက်ထားတယ်စိတ်မပူနဲ့တငယ်ချင်းတွေကိုကျွေးမယ် စီးတော့လေ ပြောင်းနေနေရင်ပြီးတော့ပကန်းနဲ့ပြည့်တယ် ကဲတငယ်ချင်းတွေကိုကျွေးမယ် နာလာပါဒီ အဲ့မှာနေမှာဒီဘိုင်းလည်းသူ့ပြတဲ့ဘိုင်းတွေပြတဲ့ဘိုင်းပိုင်းလား လူလက်ရှင်းနေ အဲ့ဒါမိုင်းစားလိုက်ဒါဒီ ဟဲ့ဘောဘူးလို့ရိုက်နေတယ်ပြန်လာ ဒီရတယ်ပေါ့ ပိုင်းလား သာတငယ်ချင်းတွေကို တယ်ယူရတယ်ဟိုမှာယူရတယ် ပကန်းသိတယ်မယ်ဖြစ် အော်မိုင်းစီဘလို့ဒီလောက်နေရတော့နိဟာလေ ဒါရလောလောဆယ်အရင်ကျွေးလိုက်အောင်မိပြီးရင်သမီးအဲ့လိုမလုပ်အောင်နော်ကျွေးတန်းထက်ရ အဲ့လိုမလုပ်ပါ နော်မဟုတ်ကျွေးနေတဲ့အချိန်အဲ့လိုမထုတ် စိတ်ပါ အော်ဒီစူရန်လာလေ ကိုပြန်ခွန်း အလူမရခေါ်လိုက်အောင်မယ်နော်ခဏလေး နာကော်ကြီးသမီးရဲ့ နေပွားထည့်ပြီပွားထည့်ပြီ မေဒီမှာနော်ပကံတွေက ဒါထဲလိုက်လေ ညောင်ကြီးနေတယ်သူတို့ဘယ်လိုစားပြောက်ကတီးလေးနဲ့ထည့်ပြီး လိုက်ဖေအောင် ပေါ်ယူ ဖျောင်းသက်တွေဖယ်လိုက်ရတယ်ဖယ်လိုက် ညမပတ်တယ်ရောက်ပါရ အဲ့သူတို့ဖိုက်ထည့် ဒါစရဲရောက်တော့ဘာမှဖြစ်ပါဖျောင်းစားလို့ရ မူရပဲရတယ် အဲ့လိုပါတရားလို့ရှိတော့ပါလေစားလို့ရတာရတယ်လေလိုက်ဆို တမီသုံးလိုက်လား နမဲပြက်ကုန်ပြီဘာတော့ မင်းတော့သုံးသမီးဒီမှာဟဲ့ ဒီတန်းသွားပြီအော်ဟိုတန်း အေးပြီးလိုက်ရောပြီးလိုက်ရောအေးပြီးလိုက် အေးပေးမယ်ခဏလေးဖေထုတ်ပေးမယ်အထောက် ဒီလုံးရ တမ ဟုတ်ကတ်ကြီး ဟမ် ဟုတ်ပါပြီ ရပြီမဒါတွေထည့်လိုက်မှာခဏ ရလား မကိုင်းအလူမြဖုံး ရမယ်ပဲ အေး ဟမ်ဒီညမှာမေးခေါ်မယ်သူ အဲ့တော့ပါလေသူ့ ဘာ သွား လဲ နေ ဒါလည်းပြင်မပါဘူးလား ပါ အင်းရှင်ဆိုတော့ အဲ့ဒါလေ ကြည့်ပါငါပိုက်ရပါလိမ့်မယ်လေ အင်ကြီးပေါ်ဟိုဟာကြမယ်နော်သမီး ပိုက်ကောပေးလိုက်